ချို့ကြတော့ပေါ့နော်ဒီဟာကိုထဲထဲဝင်မသိတော့ပေါ့နော်သူကအမြင်နဲ့တင်မယ်ဒီလိုကားနဲ့ဒီလိုပဲအဲ့လိုဖြစ်ရောအဲ့လိုမျိုးကောက်ထားလို့ခန္ဓာကိုဦးစားပေးပြီးတော့ကတယ်တင်းနေဦးစားပေးပြီးကတယ်ပေါ့နော်ဒါပေမဲ့သူညီမညီမကကပြီဆိုသူတို့အရင်ဆုံးမြင်တာလေဒီ gift ကိုအရင်ဆုံးမြင်တယ်ဒီဟာကိုပဲသူတို့အရင်ဆုံးမြင်ကြရပေါ့နော်အခုလက်ရှိဆိုလို့ရှိရင်ညီမလက်တလောပေါ့နော်အဲဟိုဟာဇလန်တွေရိုက်နေပေါ့နော်ညီမဝေးဝေးစီးတွေရိုက်နေတယ်အဲစီးတွေကတော့ရိုက်နေလဲစာမပြီးသေးဘူးပေါ့နော်ဟုတ်ရှေ့မှာကဇလန်တွေမဟုတ်ဘူးပေါ့နော်အဲမူဗီပေါ့ဆရာဦးရှန့်ထွန်းတို့ရဲ့ဖြူအောင်ချီယာများဆိုတဲ့တပင်အကိုတွေနဲ့ပေါ့နော်အဲမူဗီတခုရိုက်ထားတယ်ဒါပေမဲ့အဲမူဗီကတော့အဲထွက်ခံနေပြီပေါ့နော်ဟုတ်အဲ့ဒါအရင်ထွက်မဲ့ထင်ပါလေဟုတ်အဲဖြူအောင်ချီယာများထဲမှာဆိုလို့ရှိရင်ညီမကဟိုပေါ့နော်အရန်ချစ်တတ်တဲ့အပြိုကြီးမမနေရနေပြီးတော့တိ ਉ ဆောင်လာပါတယ်အဲဒီညီမဝေးစီးတွေမှာတော့ညီမကပေါ့နော်ဟုတ်လို့ရမယ်တငယ်ချင်းနေရှိမှာအများအားဥဆောင်တက်ပြီးတော့နည်းနည်းယောက်ျားဆန်ဆန်လေးနဲ့ပေါ့နော်တငယ်ချင်းနေရှိမှာဥဆောင်တက်တဲ့အဲကောင်မလေးကာရိုက်တာကနေပြီးတော့သူဆောင်တက်ပါတယ်အာစီးရွဲမှာဆိုရင်တော့ဒါပထမဥဆောင်ပါဟုတ်ပထမဆုံးစီးရွဲဆိုတော့ရင်းတော့ခုနာပေါ့ပြီးရင် on air တက်လာတဲ့အခါကြာလို့ရှင်လဲကိုယ့်ရဲ့လိုအပ်ချက်တွေဘာတွေဖြစ်လာအောင်လဲဆိုတာပေါ့နော်အာပို့ပြီးတော့စိတ်လှုပ်ရှားတယ်ပေါ့ဒါပေမဲ့အတက်နိုင်ဆုံးတော့အာဟိုဒရိုက်တာကိုသေးတို့သဘောကျအောင်တော့အတက်နိုင်ဆုံးသေးဥဆောင်ထားပါတယ်ဟုတ်ဇလန်အချင်းကဘယ်လိုပြောရမလဲသူဟို romance ပေါ့နော် romance တော့မှာဇလန်မျိုးလေးပါပဲဟုတ်ဒါပေမဲ့ညီမကတော့အဲ့ထက်မှာ romance တခုမှမပါပါညီမလုံးဝမှဟိုဘယ်လိုရအောင်လဲအဲ့လိုအချစ်တွေပါရိတ်ပြီးတော့ဟိုဖြစ်တဲ့အကောင်မလေးနေရနေပြီဟုတ်အပြင်ကားတယ်အပြင်မှာလည်းညီတယ်အဲ့စီးရဲမှာဆိုကိုသေးရဆိုလို့ရှိရင်လည်းစတယ်ပေါ့နော်အဲ့လိုအဲ့ထက်မှာဆိုပါတယ်ဒီစီဟိုအဲ့ထက်က dialogue တော့မှပါသေးတယ်ပါလေဒီကောင်ကဘဲတာမရှိတာတော်ကီကတော့အရန်ကောင်းတာလို့ပါအဲ့လိုမျိုးကြီးလေအဲ့လိုမျိုးကြီးဒါအပြင်မှာအပြင်ဟိုပါကိုကနှိမ့်ပြီးတော့ပြောတာပေါ့နော်ဘာကြီးပြောင်းလဲသွားလဲဆိုတော့ဟိုထူးထူးခြားခြားပြောင်းလဲတာမရှိအကပိုင်းမှာဆိုတော့ဒါကညီမရဲ့ကျွမ်းကျင်တဲ့အပိုင်းပေါ့နော်တိရုပ်ဆောင်ပိုင်းအကြောင်းညီမအရန်ဝါသနာပါတယ်ပြီးတော့ငကိုကလေးရလဲပေါ့နော်ဒီဟာကိုကိုလှုပ်ချင်တဲ့ဖြစ်ချင်တဲ့ဝါသနာရှိရတဲ့အတွက်ကြောင့်အသေးချာတိရုပ်ဆောင်ပညာကိုလေ့လာပြီးတော့မှာပေါ့နော်ဒီတိရုပ်ဆောင်ဘက်ကိုဝင်ခဲ့တာပေါ့နော်အဲ့တော့ဟိုကိုဝါသနာရင်းခံပါပြီးသားဖြစ်တဲ့အတွက်ကြောင့်အခက်ခဲရတော့အများကြီးတော့မရှိပေမဲ့အဲစူးစမ်းအများကြီးတော့စူးစမ်းရအောင်မှာပေါ့ဟုတ်အွန်စင်းမမအမှတ်တရဆိုရင်တော့ဒီလိုပဲအွန်စင်းမမအကုန်လုံးနဲ့စနောက်အဲ့လိုမျိုးနောက်ပြောင်းလာကြတာပေါ့နော်ပြီးတော့ဒီအဲဟိုအားထဲမှာဆိုလို့ရှိရင်ညီမကယောက်ျားလေးဆန်ဆန်နေရတဲ့ပုံစံမျိုးဆိုတော့အဲ့မှာအာဒရိုက်တာတို့ DB တို့နဲ့အဲ့လိုမျိုးဟာသားကြီးပါဖြစ်တယ်ညာပြီးအဲ့လိုပုံစံမျိုးကြီးစနောက်ကြတာအဲ့လိုမျိုးကြီးတော့ပြောစရာကောင်းပါလေဟုတ်ကွဲပြားတာကြောင့်တရုပ်ဆောင်နာနဲ့ပေါ့နော်ကတာကြတော့ညီမတို့အခုဒီအကပိုင်းကကြတော့ပေါ့နော်ညီမကကိုယ်ပိုင်ကဒါတက်မြောက်ထားတဲ့ဘာသာရေးဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီအကပိုင်းမှာအပင်မန်းနယ်ဆိုရင်တောင်မှပေါ့နော်ဒါကိုကျွမ်းကျင်မိသားအပိုင်းဖြစ်တဲ့ကြောင့်ညီမပိုင်ညီမဖြည့်ပြီးတော့ဟာကွက်တွေဖြည့်သွားလို့ရရပေါ့နော်တိရုပ်ဆောင်ပိုင်းမှာကြတော့ညီမလိုအပ်ချက်တွေကကြတော့ကိုအရင်ကျွမ်းကျင်တဲ့အပိုင်းမဟုတ်တဲ့အတွက်ကြောင့်တခြားသူရဲ့အပြောစကားတွေနားထောင်ရတယ်ပေါ့နော်တခြားသူပြောတဲ့လိုအပ်ချက်တွေကိုဖြည့်သွင်းပြီးတော့အများကြီးလောက်ကြတယ်ပေါ့နော်အဓိကကွာခြားတာကတော့ညီမကဘယ်လိုပြောရမလဲကိုကျွမ်းကျင်တဲ့အပိုင်းကိုလုပ်ရတာထက်အဲ့ဒီပေါ့နော်ကိုဝါသနာပါပြီးတော့ကိုစိတ်ဝင်စားတဲ့အပိုင်းကိုလုပ်ရတာကိုပို့ပြီးတော့အားတာရလို့ချင်ထင်ကောင်းထင်တယ်ညီမတီကညီမဇတ်သမီးပညာဌာနကအနေပြီးတော့ဖွဲ့ရထားပါတော့ဒါပေမဲ့ညီမတီဟိုလိုမျိုးပေါ့နော်ဟိုဇတ်ထဲမှာလို့ဇတ်ဟိုဒီပါလေးပေါ့နော်အဲ့လိုမျိုးဘယ်လိုပြောရမလဲဒီသဘင်အကကတာနဲ့ဒီဇတ်သမားလို့အဲ့လိုမျိုးတတ်မှတ်လို့တော့မရဘူးပေါ့နော်အဲဘာဖြစ်ဒီဇတ်သမီးဒီလည်းဒါညီမရင်ချေမှုထိမ့်သိမ့်နေတဲ့အပိုင်းဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲဟိုဘယ်လိုပြောရမလဲတိရုပ်ဆောင်တဲ့ခါကြလို့ရှိရင်ဇက်ဆန်နေလို့ဘာလို့အဲ့လိုမျိုးကြီးလဲဒါကြားကောင်းကြားဘူးမယ်ပေါ့နော်အရင်တော့ကလည်းရှိကောင်းရှိခဲ့ဘူးဒါပေမဲ့ညီမအတီအတက်နိုင်ဆုံးတိရုပ်ဆောင်တာကိုဆိုလို့ရှိရင်ဒီဇက်တပင်နဲ့လုံးဝမကူးအောင်လို့ညီမအတက်နိုင်ဆုံးဟွာဖြစ်တယ်ပေါ့နော်အဓိကဟိုတိရုပ်ဆောင်ပိုင်းမှာဆိုလို့ရှိရင်ရန် over acting နေမလုံးမိအောင်ပေါ့နော်ညီမစီဇက်တပင်မှာဆိုလို့ရှိရင်စုံငိုပြောတွေပါလေလောက်ရရှိရဲ့အဲ့စုံငိုပြောပိုင်းနေလုံးဝမကူးဘဲနဲ့ဒီမှာလုံးဝ reality ဖြစ်အောင်ပေါ့နော်အဲ့ဒါတော့စူးစမ်းရတယ်ပေါ့နော်ပြီးလို့ရှိရင်ကိုသေးတို့လည်းပြောတယ်ညီမကိုပြောပြပေးတယ်ပေါ့နော်အာဝေးပေါ်အိုက်တင်ကိုလုံးဝမကြုံမိစေနဲ့အဲပုံမှန်တိုင်းလေးပဲတိရုပ်ဆောင်ပေါ့နော်အဲရိုင်းတော့ညီမဟိုဇက်ဖက်ကိုဇက်တပင်ပုံစံမျိုးရောက်သွားအောင်တိရုပ်ဆောင်ရတာမျိုးပြီးတော့မဖြစ်သေးပါဘူးပေါ့နော်အခုလောဆယ်ရောအရင်လည်းပြီးတော့လေဟိုရိုင်းဒရမာကြီးတွေတိရုပ်ဆောင်ရတာမျိုးလည်းမဖြစ်သေးဘူးလေအဲအကြောင်းမလို့ထင်ပါဟုတ်အွန်စင်းမှာ feedback အနေနဲ့ဆိုလို့ရှင်တော့
စင်ပြေပါတယ်ပေါ့နော်စင်ပြေပါတယ်ပေါ့ဟုတ်ကိုသေးတို့လည်းသဘောကျမယ်လို့ထင်ပါတယ်ညီမအကောင်းဆုံးတော့ကြိုးစားပြီးတော့လုပ်ပါတယ်ဟုတ်ညီမအကဆိုလို့ရှိရင်ညီမအရင်ကလေးနဲ့ကလာတာပေါ့နော်အရင်ကလေးနဲ့ဒီ line ပေါ်မှာ social media ပေါ်မှာမတင်ခင်ပေါ့နော်ចောင်းမှာကလေးနဲ့ကလာတာဆိုလို့ရှိရင်ညီမပုံမှန်အတိုင်းပဲပေါ့နော်ဒီအကကိုခေါင်းခါချီလက်ပုံမှန်အတိုင်းပဲဟိုဖြစ်အောင်ကခဲ့တာပေါ့နော်ဒါပေမဲ့ဒီ social media ပေါ်မှာတင်လိုက်အခါမှာပေါ့နော်ဘယ်ပါလဲဘာပြောကြတာများလဲဆိုလို့ရထုတ်ပုံမှန်တိုင်းပဲပေါ့ထုံးစံတိုင်းပဲပေါ့အဲခန္ဓာကိုယ်အလှအောင်ပေါ့အောင်နေကရတယ်အဲခန္ဓာကိုယ်ဦးစားပေးပြီးတော့ကရတယ်တင်နေဦးစားပေးပြီးကရတယ်ပေါ့နော်ဒါပေမဲ့သူညီမညီမကကပြီဆိုသူတို့အရင်ဆုံးမြင်တာဒီ gift ကိုအရင်ဆုံးမြင်တယ်ဒီဟာကိုပဲသူတို့အရင်ဆုံးမြင်ကြရပေါ့နော်အဲ့မဲ့ဒါဒီညီမဒီညီမကကားတဲ့အတွက်ကြောင့်ညီမကခန္ဓာကိုယ်ချိုးစားရှိတယ်ရှိတဲ့အတွက်ကြောင့်ကလို့ရှိရင်ဒီချိုးစားသည်ပေါ်လာတယ်ပေါ့နော်အဲ့အတွက်ကြောင့်အဲ့ဒါဒီညီမကကရင်ခေါင်းခါချီလက်အကုန်ပြည့်အောင်ကားရတဲ့အတွက်ကြောင့်ဒီရင်ကော့လိုက်ပြီးဆိုသူ့ရလို့လို့တင်လဲပါပြီးသားလက်ချိုးလဲပါပြီးသားခါချိုးလဲပါပြီးသားပေါ့နော်အဲ့ဒီဟာတွေမျှတာမှလည်းညီမကရဲ့တေးုပ်ပေါ်မှာပေါ့နော်အဲ့အဲ့ဒါတို့တချို့ကြတော့ပေါ့နော်ဒီဟာကိုထဲထဲဝင်မသိတော့ပေါ့နော်သူကအမြင်နဲ့တင်မယ်ဒီလိုကားရတယ်ဒီလိုပဲအဲ့လိုပြေရောအဲ့လိုမျိုးမကော့ထားလို့Le mien là. Ah, ça va faire quoi, diable? Il est là, il va dire comment ça va. Alors là, c'est une autre année.ဒီကတော့သူကမြန်မာမိန်ကလေးတွေဆိုလို့ရှိရင်အဲ့လိုမျိုးပေါ်ပေါ်လော်လော်မျိုးဒါပေမဲ့ညီမအကတည်းညီမအကကတော့ကြာပေါ်ပေါ်လော်လော်ကတဲ့အကမျိုးတွေမဟုတ်ဘူးညီမအကကတော့ကြောက်ဒီအကအောင်ညီမတည်းထိမ့်သိမ့်မင်းနေတဲ့သူတယောက်အနေနဲ့ပေါ့နော်ညီမအပေါ်မှာအဲ့လိုမျိုးပေါ့နော်အမြင်လေးမကောင်းတဲ့အမြင်လေးကိုရှော့ပြီးတော့အဲဆက်ပြီးတော့ကောင်းတာလေးတွေကိုရွေးကြည့်ပြီးတော့ချစ်ပေးပါလို့ပြောချင်ပါတယ်ညီမကညီမအကကတယ်ဆိုပေမဲ့ပေါ့နော်တိရုပ်ဆောင်ပိုင်းမှာလည်းကြိုးစားနေတဲ့သူတယောက်ဖြစ်တဲ့တော့ကြောက်တိရုပ်ဆောင်ပိုင်းမှာလည်းဆက်ပြီးတော့အားပေးပေးပါအောင်လို့တိရုပ်ဆောင်ပိုင်းလုံနေတဲ့အချိန်မှာလည်းညီမအကတွေလုံးဝအဆက်အသွယ်မပြတ်ဘဲညီမအကတွေလေတင်ပေးသွားပါမယ်ပေါ့နော်အဲခုတကြံရဲ့အတွင်းမှာလည်းတကြံနဲ့ပတ်သက်တဲ့အကလေးတွေဆက်ပြီးတော့တင်သွားပြီးဖို့လည်းရှိပါတယ်လို့တကြံနဲ့ပတ်သက်တဲ့ music video လေးတွေအကလေးထွက်လာရင်လည်းဆက်ပြီးတော့အားပေးပါအောင်လို့တိရုပ်ဆောင်ပိုင်းမှာလည်းအဲဒီညီမအကနဲ့ပတ်သက်ပြီးတော့ပေါ့နော်အဲတွဲလုပ်ခွင့်ရတဲ့ဟာမျိုးရှိလို့ရှိရင်လည်းညီမဆက်ပြီးတော့လုပ်သွားပါမယ်လို့ဟုတ်ကဲ့ညီမကဆလန်ရိုက်နေတဲ့ညီမဝေးစီးတွဲပေါ့နော်ညီမပါဝင်တိရုပ်ဆောင်ထားတယ်ပေါ့နော်အဲ့မှာအဲ့စီးတွဲလေးတက်လာခဲ့တဲ့ခါကျလို့ရှိရင်လည်းညီမအားပေးပါအောင်လို့ပြောချင်ပါတယ်ပြောလို့ရှိရင်ညီမနှစ်သက်မှာအားလုံးကျမ်းမာကြပါစေ၊ချမ်းသာခြင်း၊ကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့ညီမဆုတောင်းပေးလိုက်ပါတယ်။